ပါခင်ဗျာတရင်သားရဲ့တရင်စီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကိုဒဝဝက်အဖွဲ့သားတွေကစီစဉ်တင်ဆက်ထားတာပါဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တဲချောင်းမြို့ဤမှာဒီကနေ့ဖြစ်ပွားခဲ့တဲ့တိုက်ပွဲအကြောင်းလောက်ဝက်ကျော်ကြလာပြီးဖြစ်ပေမဲ့ဒဝဲမှာအခောက်ရွှေအယောင်းဝယ်မလုပ်နိုင်သေးတာထက်နေကမှာနေအိမ်ထဲထိဝင်ရောက်ဖမ်းဆီးခံရတဲ့မြန်မာနိုင်ငံသားတွေအကြောင်းစတဲ့သတင်းတွေပဲဖြစ်ပါတယ်တဲချောင်းမြို့အနီးမှာဒီကနေ့နှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။တဲချောင်းမြို့အနီးကစင်ကူရွာမှာဒီကနေ့မနေ့ဆန္ဒရီကျောလောက်မှာထိတွေ့ပစ်ခတ်မှုဖြစ်ပွားခဲ့တာပါ။စစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတဲ့အချိန်တော်လိုင်းရေးတပ်တွေနဲ့ထိတွေ့မှုဖြစ်ပြီးပစ်ခတ်မှုဖြစ်ပွားခဲ့တာလို့ဆိုပါတယ်။အနီးနားကကျေးရွာတွေကဒေသခံတွေထွက်ပြေးနေကြရတယ်လို့ဒဝဲမြိတ်သွာပြည်ထောင်စုကားလမ်းကိုလည်းစစ်ကောင်စီကပိတ်လိုက်လို့ခီးသွာကားတွေတိုက်ပွဲထဲပိတ်မိခဲ့ကြပါတယ်။စစ်ကောင်စီတပ်ကစင်ကူရွာကနေအိမ်၃ဆောင်ကိုမီးရှို့ဖျက်ဆီးခဲ့တဲ့ဧပြီလ22ရက်နောက်ပိုင်းနောက်တစ်ကြိမ်ရွာထဲစစ်ကြောင်းထိုးလာခဲ့တာပါဒဝဲမှာအခောက်ရွှေဈေးမဖွင့်နိုင်တာလောက်ဝက်ကျော်လာပြီးဖြစ်ပါတယ်စစ်ကောင်စီရဲ့ဖမ်းဆီးတရင်တွေကြောင့်ဒဝဲဈေးကွက်မှာဇွန်လ5ရက်နေ့ကတည်းကအခောက်ရွှေဈေးမဖွင့်နိုင်တော့တာပါစစ်ကောင်စီကတတ်မှတ်ပေးတဲ့ရွှေဈေးတိုင်မရောက်ရင်ဖမ်းဆီးပြီးပိုင်ဆိုင်မှုတွေကိုပါသိမ်းမယ်လို့ခြေချောက်ထားတာကြောင့်အခောက်ရွှေဈေးကွက်အယောင်းအဝယ်ရပ်တန့်နေခဲ့ပါတယ်။အခောက်ရွှေကလွဲပြီးအခြားရွှေထွေတွေကိုတော့ပုံမှန်တိုက်ဈေးဖွင့်ရောင်းချနေကြပါတယ်။ထက်နိုင်ငံပတရားမြို့မှာနေထိုင်တဲ့မြန်မာလူသမားတွေနေအိမ်တဲထိဝင်ရောက်ဖမ်းဆီးခံခဲ့ရပါတယ်။ထက်နိုင်ငံချွန်ပူရီခရိုင်ပတရားမြို့တိုက်ခန်းတွေကိုထိုင်းလူဝင်မှုကြီးကြပ်ရေးအဖွဲ့နဲ့ရပ်တန့်ဖွဲ့ကဇွန်လ18ရက်ကဝင်ရောက်စစ်ဆေးခဲ့ပါတယ်။အဲဒီလိုစစ်ဆေးခဲ့တာကြောင့်တရားမဝင်နေထိုင်အလုပ်လုပ်ကင်နေတဲ့မြန်မာနိုင်ငံသား22ဦးအဖမ်းဆီးခံလိုက်ရပါတယ်တရားမဝင်နိုင်ငံခြားသောတွေနေထိုင်တာကိုအကြောင်းမကြားလို့ဆိုပြီးတိုက်ခန်းပယ်ရှင်ပါအရေးယူခံရမယ်လို့ဆိုပါတယ်ဇွန်လ5ရက်ကနေ12ရက်အထိတပတ်ထဲမှာဖမ်းဆီးခံရတဲ့မြန်မာနိုင်ငံသား200နီးပါးရှိနေပါပြီအခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာနိုင်ငံသားများကပ်ဘေးအပေါင်းကနေအမြန်ဆုံးလွတ်မြောက်နိုင်ပါစေလို့ The Wash White တို့သားတွေကစုမုံကောင်းတောင်းအပ်ပါရခင်ဗျာ